ဒီနေ့ campaign လုပ်ရတဲ့အဓိကကျွန်တော်ခေါင်းစဉ်ရတော့ဟွာပေါ့မြန်မာသမ္မတဦးသိန်းစိန်ကိုငြိမ်းချမ်းလို့ပဲစုမပေးဖို့အတွက်ကျွန်တော်တို့ဒီလက်မကောက်တဲ့လက်မစုဆောင်းတဲ့လုပ်ငန်းလုပ်တယ်အလုပ်လုပ်တယ်နောက်ပြီးတော့ကျွန်တော်ဗမာပြည်နဲ့ဦးသိန်းစိန်နဲ့ပတ်သက်တဲ့အကြောင်းအရာနောက်ဗမာပြည်နဲ့ပတ်သက်တဲ့အကြောင်းအချင်းကျုပ်လေးပေါ့ကျွန်တော်တို့လူတွေကိုစာရွက်လေးနဲ့ကျွန်တော်ဝေတယ်ပေါ့နောက်ပြီးကျွန်တော်ချင်းဆိုတယ်သမ္မတဦးသိန်းစိန်ကိုနိုဘယ်ဆုမပေးပါနဲ့လို့လူတွေကတောင်းဆိုတဲ့အစာပဲကျွန်တော်လက်မကောက်တာဆိုတော့အဲ့မှာလက်မပေါ့များများရလေလူများပါဝင်လေကျွန်တော်တို့ရဲ့လောက်ရကဒါနိုဘယ်ကော်မတီကဟိုအနည်းဆုံးသူတို့ကောင်းထဲမှာလည်းပေါ့နည်းနည်းထည့်သွင်းစဉ်းစားဖို့လိုလိမ့်မယ်လို့တော့ကျွန်တော်ယူဆတယ်ဒီနိုဘယ်ဆုကို nomination လုပ်ထားတော့ကြီးဖင်လန်သမ္မတဟောင်းပေါ့လေသူကလည်းနိုဘယ်ဆုရှင်တယောက်ပဲပေါ့နော်အဲ့တော့ဗမာပြည်ထဲမှာဒီသမ္မတဦးသိန်းစိန်ကပြုပြင်ပြောင်းလဲရေးတွေလုပ်နေတယ်ဆိုတဲ့အမြင်နဲ့သူကဒီနိုဘယ်ငြိမ်းချမ်းရေးဆုရတဲ့နဲ့ဆိုပြီးတော့သူကအဆိုပြုတာပေါ့ဒါပေမဲ့ကျွန်တော်တို့မြင်တာဒီကိစ္စကကျွန်တော်တို့တွေးရုပ်သွားရုပ်လို့ကျွန်တော်တို့ကမထင်ဘူးဘာဖြစ်လို့လဲဆိုတော့ဒီအဓိကဖြစ်တာပေါ့လေအခုဖင်လန်နိုင်ငံကနေပြီးဗမာပြည်ကိုကူညီတယ်ဆိုပြီးတော့သူတို့ရဲ့စွန့်ပစ်မဲ့ပစ္စည်းတွေကိုဟုတ်လားဒီဗမာပြည်ကိုဈေးပေါနဲ့ရောင်းဖို့သူတို့စီစဉ်နေရဆိုတာလည်းကျွန်တော်တို့ကသိထားတယ်ပေါ့ဦးသိန်းစိန်ကနိုဘယ်ဆုနဲ့ထိုက်တန်တဲ့ပြုပြင်ပြောင်းလဲမှုတွေဗမာပြည်အတွင်းမှာတကယ်လုပ်ပလားလို့ကျွန်တော်တို့ပြန်စဉ်းစားကြည့်တဲ့အခါမှာဒီနေ့ဒီပဲဟာလားလူ80ရာခိုင်နှုန်းလောက်ကလေသမားတွေပြည်သူအများစုကစင်ရသားလေသမားတွေပေါ့အဲ့တော့အဲ့လေသမားတွေရဲ့အခွင့်အရေးတွေကိုဦးသိန်းစိန်အစိုးရဘယ်လောက်အကာအကွယ်ပေးလဲလို့ကျွန်တော်ကြည့်တဲ့အခါမှာလက်တွေ့မှာတော့ဒီဗမာစစ်အစိုးရအရင်အစိုးရလက်ထက်ပေါ့လေနော်အရင်စစ်အစိုးရနဲ့ပေါင်းပြီးတော့ကြီးပွားချမ်းသာလာတဲ့ခရိုနီတွေပေါ့သူတို့ရဲ့အကျိုးစီးပွားကိုပဲကာကွယ်ပြီးတော့ဒီလေသမားတွေကိုဖိနှိပ်နေတယ်နောက်ကကြတော့တိုင်းပြည်တွင်းမှာဟိုလူမျိုးရေးမငြိမ်မသက်မှုတွေပေါ့နော်ဒီမွတ်စလင်တွေနဲ့ပတ်သက်တဲ့ဟိုဖြစ်ခဲ့တဲ့အရေးခင်းတွေမိထီလာအရေးခင်းတွေကြည့်မယ်ဆိုရင်လည်းအစိုးရကဟာလက်ပိုက်ကြည့်နေတာမျိုးပေါ့နော်တရားဥပဒေစိုးမိုးမှုအမတန်ကင်းမဲ့နေတာကိုကျွန်တော်တို့တွေ့ရတယ်ဟာလူတွေမသေးသေးမဲ့သေရတယ်ဟာအိုးအိမ်တွေမပြည့်စည်ခြင်းမဲ့နဲ့ပျက်စီးရတယ်လက်တွေ့ပြောမယ်ဆိုရင်လည်းဦးသိန်းစိန်အစိုးရလက်ထက်မှာပဲကိုယ်တိုင်းပြည်တွင်းမှာထွက်ပြေးနေရတဲ့လူကသိန်းနဲ့ချီပြီးတော့ကျွန်တော်တို့ကရှိနေတယ်ဒီနေ့ကျွန်တော်တို့ဒီတလားလုံးလုပ်ဖို့ကျွန်တော်စဉ်းစားထားတယ်ဒီစနေနောက်လာမဲ့စနေလည်းပေါ့စနေနေ့တိုင်းလို့ကျွန်တော်စဉ်းစားထားတယ်